นั่นล่ะสาป้องอยู่เลยดูเนี่ยเทมมาเลยจนทีนั้นเราดูด้วยเราเดี๋ยวนั่นล่ะสาป้องอยู่ดูทีนั้นเมื่อจนเราทุกข์สิได้ไอ้มีตาบ้องนี่ว่าเลยไอ้นั่นไอ้นั่นว่ะดีมีตาพัดดาโกโก้ได้เนี่ยตีอ่ะมาเอ็นเชนดีจนเรามีตาลาพัดมาดูดีเอ็นเชนตีอ่ะอุ๊ยดีมีตาบ้องนี่ว่าลูกโอ้โหนับบีมียาวดากันอ๋อไอ้ดูเทมมาเดี๋ยวเราเมื่อจนเราอินลาเซนจนเราไอ้เทมบอดีตัดจี้ยามาละเฮ้ยเนาะนั่นอุ๊ยว่ามาเลยมีเนี่ย
ော့ဒီအိမ်ကိုမီတာဖတ်မယ်โอเคမပြကူတိုင်းလည်းလာဒီမှာဒီမီတာဒီလဘယ်လောက်တက်တယ်ဒီလဘယ်လောက်ဆင်းတယ်သူလည်းမသိသွားဘူးလားသိသွားတယ်ကိုလည်းအထင်လွဲစရာကို့ဘော်သူဘာမှမရှိတော့โอเคနော်မယုံရင်ကြည့်ဆိုတာဒါလိန်လို့ကိုလည်းလိန်လို့များအာကျွန်မတို့ဒီလောက်တုံးတာလားဒီတက်မကပေးရလဲပါလဲဆိုတာပြောစရာလည်းမလိုတော့ဘူးဒီမှာကြည့်မီတာသူမြင်သွားတယ်လေအဲ့လားမြည်ဖြစ်စေခြင်းလေဗျာသူတို့တော့ရှောက်ပြီးပါလေဒါပေမဲ့ကျွန်တော်ကပုံမှန်မပြနေရရှောက်တော့ရှောက်ပြီးတယ်ပြောတာပဲနောက်မဲ့ဘာမှပြောလဲမပြောချင်ပါဘူးပြောလဲမပြောတော့ပါဘူးပြောလာလဲဖြစ်ချင်မှဖြစ်တာဟုတ်အခုဒီနိုင်ငံတော်ကလည်းတစ်ဖက်တစ်လဲနဲ့ဒါကြီးရော့သွားအောင်လို့ပေါ့နော်ဒီမီတာနဲ့ပတ်သက်လို့လည်းပြည်သူများများတော့တော်တော်များများအခက်ကျွန်တော်တို့ကိုယ်တိုင်မှာပဲအခက်အတွေ့အကြုံတွေတော့ရှိတာပေါ့ပြီးတော့ဒီအချိန်မှာလည်းခရမ်းရောင်ကြီးပါညာလီပါရှိတာပေါ့နော်နေရတဲ့တော်ဘူးတဲ့အချိန်မှာဘက်စုမီဒီပြတ်သွားတာလို့ပါလို့ရှိနေရှိမှာပါသူတို့ရဲ့အတိုင်းတာသူတို့ရဲ့ဟိုကဖြစ်ကျွန်တော်အနေနဲ့တခုအကြံပြုချင်တာကတော့ဘာမစုဘယ်ကဘာမှာပေါ့နော်ကဘာဘယ်နိုင်ငံမှာဖြစ်တခုဖြစ်တော့မယ်ဆိုဂျူတင်အတိပေးတင်တယ်ဥမာမီးပြတ်တော့မယ်ဘာကြောင့်ပြတ်ရမလဲဒါတိဒီတက်တိုင်းကြီးကဒီလိုကျူးတယ်ဒီရက်ကွက်ဒီဘယ်အချိန်ကနေဘယ်အချိန်မီးပြတ်မယ်ဒါမျိုးလေးကိုဂျူတင်အတိပေးလိုက်ရင်ဂျူတင်လှုပ်ရှားမှုဆိုတာတချို့ကြတော့ဒီမီးဘူးလက်စမီးဘူးနဲ့ချက်တာလीပါရှိမယ်တချို့ကြတော့လက်စနဲ့အလုပ်လုပ်ရတာရှိမယ်သူတို့ပြတ်မယ်ဆိုရင်ကိုကဘာအဲ့ဒီနေရာမှာဘာနဲ့အစားထိုးမလဲဒါလေးတွေတော့သိစင်ချင်းတယ်မီးပြတ်တာမပြတ်တာသူတို့တပိုင်းပေးရလားမပေးရလားကိုတို့တပိုင်းဒါပေမဲ့ကျူတင်ပြီးတော့အတိပေးစီခြင်းနဲ့ဆန္ဒတော့ရှိတယ်အဲ့ဒါမှလည်းကျူတင်ဆောင်ရွက်လို့ရမှာအခုလို့ဒီကတ်ဆူးလို့ဘာလို့ဆိုတာတော့ကျူတင်ဘယ်သူမှမသိနိုင်ဘူးလေဒီနေရာမှာမီးလောင်မယ်ဒီနေရာမှာရည်ကြီးမယ်ဘာညာဆိုတာမရည်ကြီးရင်တော့မူးလေဝသနဲ့ပတ်သက်လို့ဘာလို့ဒါကတော့တမျိုးပေါ်ပဲမှုန်နိုင်ဒါကတော့ကျူတင်သတိပေးတယ်ဒါမျိုးလေးတွေပဲမီးပြတ်မယ်ဘာညာနဲ့ဆိုတော့တောင်ရှိလာတော့ဒါ EPC ရက်စစ်မီးတောင်ရှိတယ်သူတို့ဘာကြောင့်ပြက်ရတယ်လဲဆိုတာပြည်သူတွေသိအောင်ပြောပြကြရင်လို့ဆိုရင်ပြည်သူတွေကလည်းသူတို့အပေါ်မှာတမျိုးထင်ကောင်းထင်မမို့ထင်ဦးထင်တယ်လေဒါအမှန်ပဲသူမဆိုပါပဲမိမိတို့လောကဟိုကထင်သေးတာပဲနော်သူတို့ကျူတင်ပြောထားလိုက်တဲ့အခါကျတော့အော်ကျူတင်ပြောပါလားဆိုဖြည့်သိမ့်စရာလေးရှိတယ်သူတို့မီတာကပုံမှန်ပြရပြရလေဒါမျိုးအကြောင်းမဟုတ်ဘူးပေါ့နော်မီတာနဲ့ပတ်သက်ပြီးတော့တချို့ဟာလေးလည်းရှိပါလေပွင့်နေမြင်သာမှုရှိတာကောင်းတာအခုစားကျွန်တော်စီမှာတချို့တဝက်ကြံပါသေးတယ်အကုန်လုံးလူလူတော့မပြောပါဘူးပွင့်ဘာပဲပွင့်လေးလေးတီအောင်ပြောပြရင်သူ့ပဲကိုယ့်ပဲဟိုအထင်မြင်သေးစရာလည်းမရှိပြီးတော့အပြစ်ပြောစရာလည်းမရှိဘူးအဲဟိုခုနပြောတယ်ဟိုကိုယ်ပါကြီးဟိုမှာကိုမောင်ကြီးကျမဒီမှာမွေးငါးစားနေပါလေသူ့ကိုတီအောင်ပြနေဘူးမသိဘူးလားမွေးငါးစားနေဟောဟုတ်ပါလားမွေးငါးစားနေတယ်ဟောတပည့်တောက်နေတယ်ဟုတ်တယ်လေပုံတင်ပြရတော့သူညင်းစရာမရှိဘူးဟောမွေးငါးစားရဆိုတော့တော့ဟိုဟိုပဲနန်းကြီးခေါက်စားစားနေတာဘာညာဒါဥပမာပြောပြတာကပွင့်လေးမြင်တာမှုရှိရင်ဘာမစူဒီတွေရလဲမပြောဘူးလို့ထင်ပါတယ်ပြောကျင်တဲ့လူကြတော့လဲသူတို့ကပြောကျင်တာပြောလीကိုအမှန်ကန်လုံနေရင်တော့ဘယ်သူမှပြောလို့မှာမဟုတ်ပါဘူး